အားလုံးကိုမင်္ဂလာအပေါင်းနဲ့ပြည့်ဝတဲ့အချိန်သမျှလေးဖြစ်ပါစေလို့ရှေးဥစွာဆုတောင်းမြတ်တာပို့သလိုက်ပါတယ်ဒီနေ့မှာဝိညာဉ်ခွန်အားတိဆောက်မဲ့ခေါင်းစဉ်ငယ်လေးကတော့ကောင်းကင်နိုင်ငံ၏ငြိမ်သက်နှစ်လိုပွဲကောင်းသည့်ပတ်ဝန်းကျင်ဆိုတဲ့ခေါင်းစဉ်နဲ့ခွန်အားယူဖို့ဖြစ်ပါတယ်ကောင်းကင်နိုင်ငံတော်မှာရှိတဲ့အရာခက်သိသည်မြင့်မြတ်ခြင်းနဲ့ပြည့်စုံပါတယ်အစင်မြင့်ခြင်းနဲ့တကွရှိနေပါတယ်ကောင်းကင်နိုင်ငံမှာရှိတဲ့သူများအားလုံးအားဆိုလို့ရှိရင်သူတပားရဲ့အကျိုးအတွက်ကိုပဲပျော်ရွှင်မှုအတွက်ကိုပဲလှုပ်ဆောင်နေကြတဲ့သူတွေဖြစ်ကြပါတယ်ကောင်းကင်နိုင်ငံသားအဖြစ်ဖြစ်သွားတဲ့ပုဂ္ဂိုလ်တွေကအကောင်းဘက်မှသာပြန်ဆိုင်မှုရှိကြပါတယ်ဝမ်းမြောက်ခြင်းပျော်ရွှင်မှုကိုဖြစ်စေဖို့ပဲသူတို့ကြိုးစားကြပါတယ်ကောင်းကင်နိုင်ငံတော်မှာကိုယ့်ကိုအမွန်းတင်မှုမရှိဘဲနဲ့နော်ကျွန်တော်ရဲ့အသက်တာမှာဆိုလို့ချင်းကျေးဇူးတင်ခံခြင်းဥစ္စာဒနာမျက်နှာချင်းအရာတွေပဲရှိနေမှာဖြစ်ပါတယ်ပြည့်စုံတဲ့သမာတရားနဲ့အသိပညာကသံတရားစိတ်ကိုပျောက်ကင်းစီပြီးတော့ကောင်းရဲ့နိုင်ငံသားများရဲ့စိတ်ချမ်းသာမှုကိုဖြစ်စေပါတယ်ကောင်းရဲ့နိုင်ငံတော်မှာဝမ်းနဲ့ချင်းကြည်ကွဲချင်းမြေ့ရကြခြင်းမရှိတော့ပါဘူးချမ်းသာဒုက္ခတွေစီကံတည်ဝတ်ခြင်းတွေနဲ့မြတ်တာတရားတွေနဲ့ပြည့်စုံသွားမှာဖြစ်ပါတယ်။ကောင်းကင်နိုင်ငံတော်လို့ပြောတဲ့အခါမှာသူရဲ့နှလုံးသားထဲမှာကျင်နာမှုတွေရှင်သန်မယ်။ချစ်ခင်မှုတွေပေါ်ပြတဲ့နေရာဖြစ်တယ်။မြတ်တာတွေစိုးမိုးတဲ့နေရာဖြစ်ပါတယ်။မနစ်မြွတ်တဲ့စကားကိုလူတွေမပြောကြတော့ပါဘူး။ငင်းခုန်တဲ့စကားတွေကကောင်းကင်နိုင်ငံတော်မှာမကြားရတော့ပါဘူး။ချစ်တော်ညီကောင်မောင်နှမအပေါင်းတို့ကောင်းကင်နိုင်ငံတော်ရဲ့နှစ်လိုပဲကောင်းတဲ့အရာတွေကသူတို့ရဲ့ပျော်ရွှင်မှုကိုပြုလုပ်ပေးခြင်းဖြစ်တယ်။ဒါအပြင်အကောင်းဘက်မှာပဲကျွန်တော်တို့ပြန်ဆန်ခြင်းတွေရှိလာမယ်။ဒါအပြင်အီချမ်းမှုတွေဝမ်းမြောက်မှုတွေတမန်တော်ရဲ့အသိပညာနဲ့ပဲပြည့်စုံနေမှာဖြစ်ပါတယ်။ဒုက္ခချမ်းသာခြင်းစိတ်ကံသေတ္တညင်ဝတ်ခြင်းနဲ့ပဲကျွန်တော်တို့ပြည့်စုံနေမှာဖြစ်ပါတယ်။ဒါကြောင့်ဘုနှလုံးသားထဲမှာကောင်းကင်ရဲ့အရာမျိုးရှိနိုင်ဖို့အတွက်လောကကလေးအနေနဲ့ကျွန်တော်တို့ကျင်နာခြင်းချစ်ခင်ခြင်းသနာခြင်းရိုင်းမကူညီခြင်းမေတ္တာထားခြင်းတပါးသူအကောင်းမြင်ခြင်းနဲ့တပါးသူများအတွက်သာအစဉ်အမြဲကြိုးစားပြုမှုနိုင်တော်သူများဖြစ်ပါစေလို့ဆုတောင်းဆန္ဒပြုပါရစေဆုတောင်းကြရအောင်အထက်ကောင်းမှန်ရှိတော်မူသောကျွန်တော်တို့ဘာယနေ့သင်ခန်းစာတွေကျေးဇူးတင်ပါတယ်ဒီနောက်ဆုံးသောအချိန်ကာလမှာအသက်ရှင်သောကျွန်တော်ကျမတို့သည်ကောင်းကင်ရဲ့နှစ်လွယ်ပွဲကောင်းတဲ့အရာများကိုတည်ဆောက်နိုင်သောသူများဖြစ်စေတော်မူပါတပါးသူများပျော်ရွှင်မှုကိုဦးစားပေးသောသူများဖြစ်စေတော်မူပါကျင်နာခြင်းတနာခြင်းချစ်ရှိမေတ္တာပွားများသောသူများဖြစ်စေတော်မူပါဖျားရှင်ရဲ့အလိုကိုဆောင်သောသူများအသီးသီးဖြစ်စေပါမည်အကြောင်းအလိုမြတ်တော်မူသောခရစ်တော်၏နာမတော်ကိုအမိပြု၍ဆုတောင်းပါကျေးဇူးရှင်ပါအာမင်